အမျိုးသမီးဟာသူမရဲ့ဝတ်စုံကိုတကြီးတိတိဖြုတ်ဖို့ပြင်လိုက်တဲ့အချိန်မှာပဲမထင်မှတ်ပဲမင်္ဂလာဝတ်စုံစီကနေရွှေကောင်အလင်းတန်းတွေထွက်ပေါ်လာပါတယ်။တပြိုင်နက်တည်းမှာပဲသူမစပိန်မှာထူထားတဲ့စကြိုးစီကနေလည်းအမဲရောင်မြူကိုတွေထွက်လာခဲ့တယ်။သူမဟာတကြီးတွေကိုဘယ်လိုပဲဖြုတ်ဖို့ကြိုးစားပေမဲ့လုံးဝဖြုတ်လို့မရခဲ့ပါဘူး။ဝတ်စုံမှာတခုခုမှားနေပြီဆိုတာကိုအမျိုးသားဖြစ်သူကရိပ်မိလိုက်တဲ့အချိန်မှာသူမကိုကူညီဖို့ရှေ့တိုးလာတဲ့အချိန်မှာတော့မယုံနိုင်ပဲဝတ်စုံရဲ့အုပ်နားဆယ်တွေကကြောက်စရာကောင်းလူးလွတ်လာပြီးဝတ်စုံမှာပါတဲ့ဖေးကြိုးတွေကအမျိုးသမီးရဲ့လက်မောင်းတွေကိုအတင်းအကျပ်ရစ်ပတ်ပြလိုက်ပါတော့တယ်။အဲဒီတော့မှပဲဒီဝတ်စုံကြီးကအသက်ဝင်နေရဆိုတာကိုသူမသဘောပေါက်သွားခဲ့ပါတယ်။အမဲရောင်မြူကိုတွေကသူမကိုအဝေးကိုဆွဲခေါ်သွားကိုကြိုးစားနေပါတယ်။အမျိုးသားကတော့ဝတ်စုံကိုခဏထင်းချုပ်နိုင်ဖို့ပကနပြားတစ်ခါကိုရိုက်ခွဲလိုက်ပေမဲ့အမဲရောင်မြူကိုတွေကဝတ်စုံကိုအမိအရာထင်းချုပ်ထားပြီးတရဆက်လူးလွန်ခိုင်းနေပါတယ်။နောက်ဆုံးမှာတော့အမျိုးသားကဂါထာမန်တန်တစ်ခုကိုသုံးပြီးမှသာသူမစီကနေဝတ်စုံကိုချွတ်ထုံနိုင်ခဲ့ပါတယ်။အမဲရောင်မြူကိုတွေကထွက်ပြေးဖို့ကြိုးစားပေမဲ့အမျိုးသားကချက်ချင်းပဲနေရာမှာကတ်သွားအောင်ဖိနေထားလိုက်ပါတယ်။သူမတို့ဒီဝတ်စုံကြီးကိုမယုံနိုင်တဲ့မျက်လုံးတွေနဲ့ငေးကြည့်နေမိပါတယ်။ဝတ်စုံကြီးကအကြာကြီးရုန်းကန်နေပြီးမှသာနေတတ်သွားခဲ့ပါတယ်။အဲ့ဒီအချိန်မှာပဲအတန်တွေကြားလို့လူအုပ်ကြီးကရောက်လာကြပြီးအမျိုးသားကအမျိုးသမီးကိုနှိပ်စက်နေတယ်လို့ထင်သွားကြပါတယ်။သူမတို့ဝတ်စုံထဲမှာမိစ္ဆာပူးကန်နေကြောင်းအသေးအတန်းရှင်းပြလိုက်ရပါတယ်။အဲ့ဒီအချိန်မှာပဲအမျိုးသားရဲ့လက်ငောင်စေးကထိတ်လန့်စရာတဲ့တင်တစ်ခုလာပို့ပါတယ်။အဲ့ဒါကတော့ဒီမင်္ဂလာဝတ်စုံကိုထိတွေ့ခဲ့သူမှန်သမျှဟာရုပ်ပြက်ဆင်းရဲပြီးမိစ္ဆာတတ္တဝါတွေအဖြစ်ပြောင်းလဲသွားကြပြီဆိုတာပါ။အမျိုးသမီးကတော့အလွန်ပဲဇွေသွားဖြစ်သွားပါတယ်။ဘာလို့တမတယောက်တည်းဘာမှမဖြစ်ပဲဘေးကင်းနေရတာလဲ။အမျိုးသားကရှင်းပြတာကသူမရဲ့စတိုးကတိုက်ခိုက်မှုအတော်များများကိုခုခံပေးခဲ့လို့ပါ။ဒါပေမဲ့လည်းသူမရဲ့စပင်းတွေထဲမှာစပင်းဖြူအချို့ကစတင်ပေါ်ပေါက်နေပါပြီ။သူတို့အနေနဲ့ဒီကိစ္စရဲ့အကြောင်းရင်းကိုအမြန်ဆုံးမရှာဖွေနိုင်တော့ဘူးဆိုရင်တော့သူမဟာအရွယ်အိုရင်ရင်းကြော်တန်းကိုအယားညံတဲ့အချိန်နဲ့ခံစားရတော့မှာပါ။သူမရဲ့ကံကြမ္မာဘာဆက်ဖြစ်မလဲ။